ရှွေဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒုဒ္ဒဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ချောင်တစည်းတစောင်းတရားတော်အပိုင်း65တရားတော်ကိုနားကြားအောင်မှာဖြစ်ပါရယ်ခင်ဗျာဘဝဖြန့်ချောင်တစည်းတစောင်းဘဝဖြန့်ချောင်တစည်းတစောင်းဆိုပြီးပြောလာခဲ့ကိုဘဝကိုဖြောင်းအောင်ကြိုးစားတဲ့အကြောင်းလေးတွေပြောပြတာဒါတောင်တစည်းတစောင်းနည်းနည်းပါအများတော့ဖမုံအကြောင်းတွေကိုစာအုပ်တွေပါလေထုတ်ဆီကျင်တာပါလေဒါပေမဲ့ကိုလည်းအကောင်းကြီးမှမဟုတ်တာအတော်ကြီးမှမဟုတ်တာအခုထိကိုဘဝကိုကောင်းတဲ့အကောင်းအောင်ကြိုးစားပြီးလာရတယ်ကိုဘဝကိုစိတ်ကြိုက်ယဟန္တာဖြစ်တဲ့အထီးမျိုးမှမရောက်နိုင်သေးပဲအဲဘဝကိုဖြောင်းအောင်လာတဲ့နေရာမှာအင်းကြီးနေရာဘဝနေပြီးတော့သာသနာပေါင်ရောက်ဖို့ဆိုရင်သာသနာနဲ့ပတ်သက်တာပဲစိတ်ဝင်စားတဲ့လူတွေအတွက်ကျေးဇူးများပါနဲ့ဖုံဖုံကတော့လူငယ်လူရွယ်တွေအတွက်အဓိကထားတယ်ကိုကိုတိုင်းငယ်ငယ်ရွယ်ရွယ်တုန်းကလှုပ်ခဲပြောခဲစိတ်ကူးခဲ့တာလေးတွေမှားတာရှိရင်မှန်အောင်ပြင်ခဲ့တာတွေလွဲတာရှိရင်တဲ့အောင်မှတ်ခဲ့တာတွေကောက်တာရှိရင်ဖြောင်းအောင်လှုပ်ခဲ့တာတွေဒါလေးတွေကိုပြန်ပြန်ပြောပြပေးတဲ့သဘောပဲဘဝကိုဖြောင်းအောင်လှုပ်တယ်ဆိုတဲ့နေရာမှာစီဝါရေးနဲ့ဘဝကြီးဘဝတိုးတက်မဲ့သူကလည်းစီဝါရေးဖြောင်းအောင်လုပ်ရတာလူမှုရေးနဲ့ဘဝကြီးဘဝတိုးတက်မဲ့သူကလည်းလူမှုရေးဖြောင်းအောင်လုပ်ရပညာရေးနဲ့ဘဝကြီးဘဝတိုးတက်မဲ့သူကလည်းပညာရေးကိုဖြောင်းအောင်လုပ်ရဒီလိုပေါ့လေကိုသွားမဲ့လမ်းကြောင်းကိုဖြောင်းအောင်လုပ်ရအဲများသောအဖြစ်ကတော့ဖုံဖုံအနေနဲ့ပြောရင်ဖုံဖုံကလိမ်မာတယ်ကောင်းတယ်တော့တဏ္ဍနတန်3တန်4တန်5တန်6တန်9တန်10တန်အတိုင်းတန်1တကြီးပဲ9တန်10တန်မှာဆိုရင်လူကြီးကျွန်တော်ဝင်းပြန်ရတယ်9တန်10တန်ကြတော့တစ်ထဲမပါတော့ဖုံဖုံတို့ကနေကြောင်9တန်10တန်ကြတော့အထက်တန်းကြောင်ကြတော့တစ်မျိုးလုံးရဲ့အလေကဟိုအမတ်တကြောင်ဆိုတော့ဟိုပြိုင်ဘက်ဒီကုထက်သားကြလို့လည်းပါမှာမဟုတ်မဟုတ်ဘူးအဲ့ဒီတခုတည်းကြောင့်တော့မဟုတ်ဘူးတစ်မရဖုံဖုံကိုယ်တိုင်ကပြည့်စည်သွားကိုပြည့်စည်တယ်လေကိုပြောရဲပါတယ်ကိုတန်းဆယ်တန်းတော့တစ်မရတဲ့အကြောင်းလေးအများကြီးတယ်မှာကိုယ်တိုင်ပြည့်စည်လို့ဟိုအရင်ကလေးကပြောခဲ့ပြီးသားအမေဝန်းနေကလေးကဝမ်းကြတိုက်တဲ့ကလေးကအဖေအတုပါအိမ်မှာဖဲကစားအမေလိုက်သွားကိုကအဲ့ဒီမှာနေမတင်မင်းနဲ့တက်ဆိုတော့ပြောခဲ့ပြီးသားအင်ဂျင်နီယာဖြစ်တော့လေဖဲရကစားတယ်ကိုရန်ဆယ်တန်းမှာဖဲရိုက်ခဲ့တယ်ဖဲကစားခဲ့တယ်ကိုပြည့်စည်တာကိုပြောတာဒီမှာတော့ပညာရေးဝါသနာမပါတာပါပညာရေးဝါသနာမပါတာဆိုတာကလည်းပညာရေးမပျော်တော့တာမပျော်တော့တာလေခုခေတ်သားသမီးတွေကိုလည်းကိုချင်းစာကြည့်ပါလေကိုကိုလည်းပြန်စဉ်းစားကြည့်လေဟိုတငယ်တန်းတဒန်းနှစ်တန်းသုံးတန်းလေးတန်းကစာပြီးကိုရန်ဆယ်တန်းတိတခါလာလဲဒီပညာသင်ရတခါလာလဲဒီစာသင်ရတခါလာလဲဒီစာသင်ရတော့ကြာတော့ပြင်းလာတော့မပြောတော့ဘူးပေါ့အဲ့ဒါလို့မပြောတာမျိုးကြောင့်လည်းဖြစ်နိုင်တယ်ဟိုစင်ကြီးပေးတယ်ပဲပြောပြောပါပဲပြောပြောပါနောက်တစ်ခုကလေအခုသင်နေရတဲ့ပညာဟာကိုယ့်အတွက်ဘာအကျိုးရှိတယ်လဲအာနောက်ကြရင်ဘာကြီးဖြစ်မှဆရာဝန်ကြီးဖြစ်မှအင်ဂျင်နီယာကြီးဖြစ်မှဆိုတာကိုယ့်ရှိကကိုယ့်ရကိုယ့်ရတယ်မှဆရာဝန်ကြီးအင်ဂျင်နီယာကြီးရှိရင်တော့လည်းညှို့ထုတ်ပြလို့ဟုတ်တာဖုံဖုံတို့ရွာတော့ရွာပါတော့ရက်ွက်လေးပါမျိုးစုံမျိုးပြားရက်ွက်လေးပါဖုံဖုံတို့ရှိရတက္ကသိုလ်ဘွဲ့ရတဲ့သူဆိုလို့တယောက်ရှိတာအလွန်ရှားပါပါလေရှားပါပြစီအဲ့တော့သူ့ကြည့်ပြီးတော့ပညာရေးကိုအားတက်ဖို့ဆိုတာကလည်းဘလို့မှဖြစ်တယ်ဆရာဝန်တွေကြည့်ဖို့အင်ဂျင်နီယာတွေကြည့်ဖို့ကြတော့လေကိုယ့်ရက်ကိုယ့်ရွာတွေကမရှိဒီပညာရဲ့တန်ဖိုးကိုဖုံဖုံတို့ငယ်တုန်းကဘာနဲ့ပဲတိုင်တော့ဆိုတော့ဘာပြန်ရတယ်လေဒီ9တန်း8တန်း9တန်း10တန်း9တန်း10တန်းပေါ့လေအဓိကဟောမနေ့မနေ့ဆိုအိယာထဝကခုံညဝကခုံမနေ့အိယာထရက်သွားဝကရက်သွားတနေ့တစ်ကြိမ်ရနှစ်ကြိမ်ရသုံးကြိမ်ရရမုံစားရတယ်ကိုသုံးညင်တာသုံးရတယ်ရုပ်ရှင်ကြည့်ရတယ်အဲအလုတ်လုတ်တာကိုပတ်ဆံရတာနဲ့တိုင်ပြီးတော့အလုတ်လုတ်တာကြတော့မပြင်းတော့ပညာကြတော့မေမေရမှရှိအဲ့ဒါလို့ကြောင်းဖို့လို့ပညာသင်ရတာကိုမပျော်တော့တာလည်းပါ။အဲနောက်တစ်ခုကလည်းမိဘတွေကိုက
စေအတွင်းမှာလူဖြစ်ခဲ့ရရှာတာဆိုတော့ပညာမတတ်ခဲ့ရှာသိစားရှင်းစားလေးတန်းစားလောက်ပဲဖတ်တတ်မတတ်တွေ့တတ်ချက်တတ်သူတို့ကိုယ်တိုင်ကပညာရေးအားပေးဖို့ဆိုတာပညာရဲ့အရာဒါမသိခဲ့ကြရှာဘူးလေအဲ့တော့မိဘကလည်းဒီတိုင်ပတ်ဝန်းကျင်ကလည်းဒီတိုင်ရက်ရွာပတ်ဝန်းကျင်အတိုင်းကလည်းဒီတိုင်းဆိုတော့ဘလို့မှပညာရေးကိုအားပေးမဲ့လူကလည်းမရှိ အဲ့ဒါကြောင့်မို့ကိုပညာကိုတန်ဖိုးရှိတဲ့ကိုမထင်တော့တာလို့ပြောရမလားမသိပါဘူးပညာတန်ဖိုးရှိတယ်ဆိုတဲ့အသည့်အားရပါရဖြစ်မလားနောက်ပြီးတော့လေစင်ကြည့်ပြီးတာမဟုတ်ပါဘူးအဲ့ဒီနောက်ပြီးတော့လေနောက်ပြီးတော့လေဒီကအများကြီးပါပဲဒီရွယ်ဒီမှာဖြစ်တတ်တာကဒီ90%ဆိုတာမိဘမသိအောင်ခိုးလို့ရတဲ့အရာဒါတကယ်မဲ့တာ တကယ်မဲ့တာပညာရေးကိုပြင်းတယ်တခြားဟာမပြင်းဘူးဒီအရွယ်မှာအဲ့ဒါမိဘတွေသိဖို့ကောင်းတယ်ဆရာသမားတွေသိဖို့ကောင်းဘူးဘိုးကာရဲကရှင်ကျောင်းသားကိုယ်တိုင်သိဖို့ကောင်းဘူးဖမုန်းတို့ဖဲရိုက်တာနဲ့ပတ်သက်ရင်ဒီကိုရဆယ်တန်းတကယ်ချင်းတုံးအောင်ရိုက်တာဘယ်သွားရိုက်တုံးဘာသွားလုပ်ရင်းနဲ့ရိုက်တာတုံးဆိုတော့အာစာသွားတင်မလို့ဘယ်ဟုတ်စာသွားတင်မလို့ဘယ်မှာစာသွားလောက်ကြမလို့ စာစုလောက်ကြမလို့အဲ့ဒါနဲ့ဒီင်းကိုမိဘတွေကကြည်နက်တယ်ဒီမိဘတွေကပညာရှာနေတဲ့သားသမီးတွေကိုပညာနဲ့အသာခွင့်တောင်းဘာဖြစ်ဖြစ်ခွင့်ပြုတယ်အာဘယ်ဆရာစီသွားပြီးတော့သင်္ချာတွေ့မလို့ဆိုအေးအေးသွားကြသွားကြဘယ်ဆရာမစီသွားပြီးစာဝိုင်းကျက်မလို့ဆိုအေးအေးသွားဝိုင်းကျက်စုချက်ချက်စုချက်ချက်ဒီကိုရင်ဆယ်တန်းဆိုတာကလည်းပဲမိဘကိုခိုးလို့တမျိုးဒီလိုတမျိုးညာတတ်လေတွေ ကိုကလူတက်ကြီးလိုထင်တာဒီအရွယ်ကလည်းအဲ့ဒီအရာဒါပဲခံခြင်းနေဖမုန်းတို့အရွယ်နဲ့ပတ်သက်ပြီးပြောရင်ဖျားရှင်ကိုရောင်မြတ်ကြီးလက်ထက်တုန်းကလည်းရှိပါရှေးတယောက်ခါပြီးပါရဝဲကတိကျွယ်သားတတိသားလျင်တတယောက်ဖြစ်ချစ်၍တစေအိမ်မာနေ၍စာပေမတက်အရရလျင်နန်းအားဥစ္စာရှိသည်ငါ့ကို စသည်အဖြစ်ပေါ့အဲ့ဒီကဗျာအဲ့ဒီကဗျာသင်ငယ်ရတာအဲ့ဒီတထေသားကိုကြည့်ရင်သူ့မိဘတွေကလည်းပညာမတတ်ရှာသူ့ပတ်ဝန်းကျင်ကလည်းပညာရေးကိုအားမပေးရှာအဲ့ဒါကြောင့်မို့ဒီကလေးပျက်စီးရတာပြောဟဲ့ပါဟဲ့နဲ့တလို့နေတာအခုခေတ်ကြတော့ပညာရေးကိုအားပေးတဲ့မိဘလည်းနဲတယ်အားပေးအောင်တော့ အားပေးဖို့အားပေးနေရမတတ်ပြန်။နောက်ကျောင်းသူကျောင်းသားတွေကိုယ်တိုင်ကိုကပညာဟာဒီအတန်းဒီစာသင်နေရတယ်ဒါအကျိုးရှိတယ်ဟေ့ဆိုတာမျိုးကိုဟိုလက်တွေ့ပြစရာမရှိ။နောက်ဒီကိုယ်တိုင်ဆယ်တန်းအရွယ်ဆိုတာကလည်းလေမိဘမသိအောင်ခိုးလို့ရလေအရသာရှိလေလေ။နောက်မိဘသဘောကျတာကိုအကာအကွယ်လုပ်ပြီးတော့လုပ်ရတာကိုဘုသဘောကျ။မိဘပညာရေးအားပေးတယ်အဲ့ပညာရေးကိုပဲအကာအကွယ်လုပ်ပြီးတော့ မိဘပညာရေးအားပေးတယ်အဲ့ပညာရေးကိုပဲအကာအကွယ်လုပ်ပြီးတော့မလိမ္မာပြည့်စည်ကောက်ကွေးနေတဲ့သူတွေတပုံးအဲဖုံဖုံတို့ကိုယ်တိုင်လည်းအဲ့ဒါပဲဟိုမိဘကကိုယ်တိုင်ပညာမတတ်ပေမဲ့အေးပညာအတွက်စာစုကျက်တယ်ဆိုအေးအေးအေးဘယ်ဆရာစီသွားတင်မယ်ဆိုသင်အဲ့ဘယ်မှာသွားကျူရှင်လိုက်လို့ဆိုလိုက်အဲ့လိုခွင့်ပြုခဲ့တာအဲ့ဒါအခွင့်ကောင်းယူပြီးဖုံဖုံတို့ကစကိုင်းတောင်ယူဆက်တည်တဲ့အတို
နေရမယ်ဒါပေမဲ့ဖေးရိုက်တော့ဘေးလူတွေနေရိုက်တာဆိုမဟုတ်ဘူးဒီ3ယောက်ပဲဘာကြီးရိုက်တာဆိုဘာမှမဟုတ်ငါးပြဆယ်ပြကြီးရတော့လေတူတူမဟုတ်ွယ်စားကြတာအော်ဘာတော့တွေ့ရတော့ဆိုတော့ဒီအွယ်တွေဘယ်လိုလောက်ကြမလဲစိတ်ဓာတ်နဲ့အရွယ်ဟိုကဒီအခြေအနေကဒီလိုပဲဘုရားလက်ထက်ကလည်းဒီလိုပါရှေးရှေးတုန်းကလည်းဒီလိုပါအခုလည်းဒီလိုပါနောက်နောက်လည်းဒီလိုပါအဲဒါပြီးမယ်လို့ရှေးရလည်းဒီလိုအခုလည်းဒီလိုနောက်လည်းဒီလိုဆိုတော့အကုန်လုံးပျက်စီးကုန်လို့လားဆိုအဲ့လိုမဟုတ်ဘူးဒီအချိန်ဒီအရွယ်ဒီအသက်အရွယ်လေးမှာဒီလိုလေးတွေလောက်တက်ဖြစ်တတ်တယ်လို့မိဘတွေကသိရင်မိဘတွေကစောင့်ရှောက်ပြရဆရာဆရာမသိရင်ဆရာဆရာမတွေကစောင့်ရှောက်ပြရပဝင်ကျင်ကသိရင်ပဝင်ကျင်ကစောင့်ရှောက်ပြီ။ကာယကံရှင်ကိုယ်တိုင်ကသိရင်ကာယကံရှင်ကိုယ်တိုင်ကစောင့်ရှောက်ပြီ။တကယ်ပြောတော့လူတစ်ဦးတစ်ယောက်ပညာထူးချွန်တဲ့သူဖြစ်ဖို့ဆိုတာ
အဖက်ဖက်ကပြည့်စုံမှဖြစ်တာဟိုတိုးရဲအဆူလို့အပင်ပောက်ကလေးကခြုံတက်လာတာမျိုးဟာလူတွေအဲ့လိုဖြစ်ဖို့မလွယ်ဘူးလေလူတွေမှာအဲ့လိုဖြစ်ဖို့မလွယ်မိဘဆရာသမားပတ်ဝန်းကျင်အတိုင်းအဝိုင်းကာယကံရှင်အားလုံးကဒီအသက်ဒီအရွယ်ဒီအခြေအနေဒီလိုပတ်ဝန်းကျင်နဲ့ဒီလိုလေးတွေဆိုးတတ်ပါလားလို့ဖြစ်သိပြီးတော့ကိုယ့်ကိုဖြောက်မှုအရေးကြီးတာအခုရှိတာပေါ့အထူးအဖြင့်ကိုတန်းဆယ်တန်းထဲပါခုနှစ်တန်းရှစ်တန်းမိဘအိမ်မှာနေပြီးမိဘပေးတာလက်ဖြန့်တောင်းစားပြီးတော့ခြေမွေးမိမလောင်လက်မွေးမိမလောင်နဲ့ပညာရှာတယ်ဆိုပြီးတော့ပညာကိုအကာအကွယ်ယူပြီးစိတ်တလူနေကြတာလေများခဏိပဲဂျာနယ်ရီဖတ်မိပါလေခိန်းဆိုင်ဆိုလားအင်တာနက်ဆိုလားမာဆက်ဆိုလားပျော်ဆက်ဆိုလားအဲ့ဒီတွေသွားကြတယ်ကလေးတွေအဲ့ဒါတွေကိုလေအဲ့ဒီပတ်ဝန်းကျင်တွေကလက်ခံရတာဟုတ်ပညာရှာတဲ့အရွယ်တွေပေးမလာရင်ဘယ်တော့ကောင်းမှာတော့ဒါတွေလည်းသူတို့အပိုင်းနဲ့သူတို့ပါလေကိုကပြောလို့သာပြောရတခုတော့ရှိတယ်လူတရားမှတယောက်ခြုံဖို့ဆိုတော့မလွယ်အဲ့တယောက်ခြုံသွားရင်လည်းအလွန်ကျေးဇူးများတာဒါကြောင့်မို့ဖုံဖုံတို့ကိုကိုတိုင်းဘဝကောက်ကွေ့ကောက်တယ်ကောက်ခဲ့တယ်ကွေလည်းကွေခဲ့တယ်အဲ့ဒီကောက်တာကိုကိုသီးလို့ကိုပြန်ဖြောင်းတာအဲ့ဒီကွေတာကိုကိုကကိုပြန်ဖြောင်းပြီးတော့ကွေးနေတာကိုဖြောင်းအောင်လုပ်ခဲ့ရတာကောက်တာလည်းကိုကကိုကောက်ခဲ့တာပဲဖြောင်းတာလည်းကိုကကိုဖြောင်းခဲ့တာမိဘတော်မသိရှာပါအမေလည်းမသိခဲ့ဘူးအဖေလည်းမသိခဲ့အကြောင်းပြန်ကျူရှင်သွားသလိုလိုဘယ်မှာစားသွားတင်သလိုလိုနဲ့ဖဲခိုးရိုက်တာမိဘမသိအခုထိမသိသွားပါဘူးအဖေခမဲတော်ကြီးလည်းဆုံးသွားပြီအမေမေတော်ကြီးလည်းဆုံးသွားပြီဒါမဲ့ကိုကကိုသိကိုဝမ်းနဲ့လွယ်မမွေးရပါမယ်ကိုစိတ်နဲ့မွေးထားတဲ့သားတွေသမီးတွေသူတို့အကြောင်းတွေကိုသိတာပေါ့ကိုလည်းဒီအရွယ်တလူနေခဲ့တာပြောပြခြင်းပါလေပြောပြခြင်းများတော့လည်းပဲရှေးတယောက်ခပြီးပါရဝဲသကလေးကျွယ်သားလို့ပြောရင်လာပြန်ပြီရှေးတုန်းကတပြားဟောင်းကြီးဖွေအဆုံးမတွေကဒိတ်အောင်ဘယ်သူမှလက်မခံရဘယ်သူမှလက်မခံရဒါမဲ့ပြောတော့ပြောရတယ်သူတို့တွေကိုယ်တိုင်ကိုဒီအရွယ်တုန်းကလုတ်တလို့မျိုးမိဘမသိအောင်ခိုးလုတာတွေတပုံးကြီးဒါဟုတ်သူတို့ကအရသာရှိတယ်ထင်မကောက်နဲ့မဟုတ်ဘူးကောက်ချင်ကောက်သွားကောက်မှန်းသိပြီးပြန်ဖြောင်းရမကွေးနဲ့မဟုတ်ဘူးကွေးမှန်းသိပြီးပြန်ဖြောင်းရဒီကောက်တာကွေးတာတစ်ဖက်သက်လွန်သွားရင်ဘဝကြီးပြည့်စည်သွားတာသူတို့သိဖို့အရေးကြီးတယ်သူတို့ကသူတို့နားလည်ဖို့အရေးကြီးတယ်တယောက်ရီစီကတယောက်စီကိုလည်းဖုံဖုံတို့ကတော့လိုက်မပြောပေးနိုင်ဘူးဒီလိုပြောပြလို့သိရင်မိဘကသိရင်မိဘပိုင်းဆိုင်ရာပြင်းနားလည်ပြီးစောင့်ရှောက်ပြီးဆရာဆရာမတွေကသိရင်ဆရာဆရာမတွေပိုင်းဆိုင်ရာစောင့်ရှောက်ပြီးဖြစ်တာကဒီအိမ်နဲ့ကြောင်းကြားမှာဖြစ်တာအိမ်ကထွက်သွားရရင်ပြီးတော့ကြောင်းကြောင်းကပြန်လာရင်ပြီးတော့အိမ်အဲ့ဒီကြားထဲမှာဖြစ်တာနောက်ပြီးတော့မိဘတွေကရောဆရာသမားတွေကရောဘယ်သူကိုပို့ပြီးတော့သဘောကျနေတယ်လဲမိဘဆိုရင်ဟာမောင်ဘရုစီသွားမလို့အမေအေးအေးသွားသွားအဲ့ဒီကောင်လေးဆိုတော်တယ်အဲ့ကောင်လေးဆိုစာကျက်တယ်လို့မိဘယုံထားမိမဘရုစီသွားမလို့အမေဆိုအေးသွားသွားသွားယုံပြီးသားအဲ့ဒီမိဘယုံတာကိုကိုကအဖုံးအဖိအကာအကွယ်လုပ်ပြီးတော့ဆိုးနေကြတဲ့သားတွေသမီးတွေအများကြီးဟိုအပြည့်ပြောတာမဟုတ်ပါဘူးရှိတာများခြင်းလည်းများပါစီတယောက်ကောင်းတယောက်ထူးထူးချွန်ချွန်ဖြစ်ဖို့အရေးကြီးတာအများကြီးဖြစ်နိုင်တော့အကောင်းဆုံးပေါ့အများကြီးတော်လာရင်ဒါမျိုးကလည်းတရားတယောက်ဖြစ်ဖို့မလွယ်ပါဘူးအထူးချုံမို့တထောင်တယောက်ဖြစ်ဖို့မလွယ်ဘူးအခုလိုပြောပြတဲ့အခါမှာမိဘတွေရာသိရင်အဖေရလည်းအဖေအလျောက်ဂယုစိုက်ပြီးအမေရလည်းအမေအလျောက်ဂယုစိုက်ပြီးဆရာလည်းဆရာအလျောက်ဆရာမလည်းဆရာမအလျောက်နောက်ဆုံးဂုံဂုံပြောမယ်ဂိုက်ဆိုတာလည်းဂိုက်အလျောက်ကျူရှင်ဆရာလည်းကျူရှင်ဆရာအလျောက်စားကြည့်ပဲဖိတင်လို့ပြီးတာမို့စားရီတင်ရလုံးအာကြည့်လို့ကိုပောက်ကွဲတာလည်းရှိဒီကလေးနဲ့မတန်တဲ့အချိန်တွေကိုအသုံးချဒီကလေးနဲ့မနိုင်တဲ့စာတွေကိုသင်ရတာထက်ခါထက်ခါသင်နေရတယ်အဲ့ဒါတွေကြောင့်ပောက်ကွေးပြီးတော့စာသင်ရတာပြင်းလာတယ်ပညာရှာရတာပြင်းလာအဲ့ဒါကြောင့်မို့ကိုဘေးထွက်ပေါက်ရှာကုန်တာတွေလည်းဖြစ်မှာအချိန်မီပါသေးတယ်ဘယ်လိုလုပ်ကြမလဲအဓိကတော့ကာယကရှင်သားတွေသမီးတွေကျောင်းသူကျောင်းသားတွေအဓိကကနေ့ပဲတဝဲကပြန်ရောက်တယ်တဝဲကကွန်ပျူတာတက်ကတော့အသားတွေသမီးတွေလာကြတော့ကြ
ကိုလည်းကြမ်းမရင်မကောင်းဖျားနေတဲ့အချိန်အိပ်ပျော်နေတဲ့အချိန်ရောက်တယ်ဆိုလို့ထားတော့စကားလည်းတိတ်မပြောနိုင်ဘူးခက်သားတို့ပြောဘာပြောစရာရှိသမီးတို့ပြောဘာပြောစရာရှိဆရာမပြောဘာပြောဆိုဘယ်သူမှဘာမှမပြောကြဘူးဟာမပြောလို့မဖြစ်ဘူးပြောကြဖုံဖုံကိုယ်တိုင်ကပြောတယ်ဖုံဖုံဘဝမှာဆောင်းရံရှောင်းရံလေးတော့သားတို့သမီးတို့ဒီဆရာမတို့စီကအတိတရားလေးတစ်ခုရခြင်းပါလေပေးပါဆိုမပေးဘူးအဲအဲ့ဒီမှာသားတယောက်ကထားပြောတယ်ဖုံဖုံဒီမှာဘယ်နှစ်ရက်နေမှာတုန်းသားဖုံဖုံဘာသာဘယ်နှစ်ရက်နေနေသားနဲ့မဆိုင်ဖုံဖုံငယ်တုန်းကဖုံဖုံငယ်တဲ့အရွယ်တုန်းကကောက်ခက်ကွေးခဲ့တယ်ဖြောင်းအောင်လို့ကြိုးစားလာတဲ့အခါမှာနောင်ကြတော့ကိုပြောတဲ့စကားတစ်ခုကကိုအတွက်လည်းအသုံးချမှာသူများအတွက်လည်းအသုံးချမှာနှစ်မျိုးလုံးအသုံးမချရင်တော့တစ်ဖက်ဖက်အသုံးချဖို့ကိုလှုပ်တဲ့အလုပ်ဟာကိုအတွက်အသုံးချဖို့သူများအတွက်အသုံးချဖို့နှစ်ဖက်လုံးအသုံးမချရင်တော့တစ်ဖက်ဖက်အသုံးချဖို့ဖုံဖုံအဲ့လိုနေရင်းနဲ့ဖြောင်းဖြောင်းလာတာရှင်းရတာအခုသားပြောလိုက်တဲ့စကားကသားအတွက်လည်းအသုံးမချဘူးဖုံဖုံအတွက်လည်းအသုံးမချဘူးစကားမရှိစကားရှာပြောတယ်လို့ခေါ်တယ်အဲ့ဒါမျိုးကြီးတော့မပြောဖြစ်ပါစေနဲ့သားလောကကြီးမှာအားလုံးကိုကအသုံးကြပါလားအားလုံးနေရာတကာမှာကိုကအသုံးချတယ်လို့ဖြစ်ပါလားမေးလိုက်တဲ့အဲ့ဒီသားလေးသမီးလေးနေရာတကာမှာအသုံးချတယ်လို့ဖြစ်အောင်လုပ်ပါကိုကိုနေရာတကာမှာအသုံးချတယ်ဆိုတာဘေးလူတွေကကိုကိုအားကိုးပြီးအသုံးချလို့သူတို့အကျိုးများမယ်ဆိုရင်ဒါအသုံးချတယ်ခေါ်တာမနေ့ကအဲ့ဒါလေးဆုံးပါခင်ဗျာအဲ့ဒီကတဆင့်ဘာပြောမိတုံးဆိုတော့ကွန်ပျူတာတက်ကသူတွေကသားတွေသမီးတွေဟာကွန်ပျူတာတုံးတလုံးရကိုကသုံးတက်ကင်တက်ရင်ဒီကွန်ပျူတာအသုံးကျမသုံးတက်မကင်တက်ရင်ကွန်ပျူတာအသုံးမကျအဲအဲ့ဒါပဲသားတို့သမီးတို့ကွန်ပျူတာတက်ကသူကကွန်ပျူတာကိုကင်လိုက်တာနဲ့အသုံးချတတ်တာနဲ့ကွန်ပျူတာကြီးကအသုံးကျပြီးတော့တစ်ကဘာလုံးနဲ့ဆက်သွဲပြီးတော့အများကြီးအကျိုးရှိအောင်လုပ်လို့ရကိုအသုံးကျအောင်လုပ်တတ်ဗလားကိုကွန်ပျူတာလုံးတော့သူများအသုံးချတာခံနိုင်မလားအဲ့ဒါမှမဟုတ်ဘဲနဲ့ကိုကလည်းအသုံးမတက်မသုံးတက်အသုံးမကျသွားကင်နိုင်သွားနေကွန်ပျူတာပြည့်စည်သွားရင်တော့ပြီးရောအဲ့လိုမလုပ်ကြပါနဲ့လို့ပြောပြခဲ့တာအခုဒီကျောင်းသူကျောင်းသားတွေဟာတကယ်တမ်းကျတော့ဗာနဲ့တူတုံဆိုကွန်ပျူတာလေးမိဘဆရာသမားတွေကသူတို့လေးတွေကိုတရုတ်တည်းသိမ်းစီးပြီးတော့အသုံးလိုတဲ့အခါမှာအသုံးချအောင်များအသုံးချတတ်ရင်ဘလောက်သူတို့လေးတွေအတွက်မိသားစုရောမြို့ရွာရောနိုင်ငံရောတိုင်းပြည်ရောဘလောက်ကောင်းလိုက်မိဘတွေကဒီအွေဒီအသက်အရွယ်မှာဒီသားသမီးတွေကဒီလိုစိတ်ဖောက်တတ်တယ်ဒီလိုပညာသင်တာပြီးနေကြတယ်ပညာရေးကိုဗန်းပြပြီးတော့မဟုတ်တာလေးလုတ်တတ်ကြတယ်လို့အဲ့လိုအသည့်လေးမှမရှိမဆောင်ရှောက်နိုင်ရင်ကွန်ပျူတာဆိုဗိုင်းရပ်စ်ဝင်တတ်တာမျိုးပေါ့ဒီအွေတွေကဗိုင်းရပ်စ်ဝင်လွယ်တယ်မဝေးအောင်တို့စောင့်ရှောက်မှာပါလားလို့တိကျစောင့်ရှောက်ဖို့အရေးကြီးတယ်။အဲသားတွေသမီးတွေကိုယ်တိုင်ကလည်းကိုယ်တိုင်ကွန်ပျူတာဖြစ်ပြီးတော့အားလုံးအတွက်အသုံးချတဲ့ကွန်ပျူတာဖြစ်အောင်လုပ်ပေးကြစမ်းပါ။ဗိုင်းရပ်စ်အဝင်မခံစမ်းပါနဲ့။မိဘတွေကလည်းကိုယ်ကွန်ပျူတာသားသမီးကိုဆရာသမားတွေကလည်းကိုယ်ကွန်ပျူတာသားသမီးကို guide တွေရောပတ်ဝန်းကျင်အတိုင်းဝိုင်းကရောတနိုင်ငံလုံးကပါဒီပညာသင်ပညာရှာနေတဲ့သားသမီးတွေကိုဗိုင်းရပ်စ်မဝင်အောင်လုပ်ပေးကြစမ်းပါ။ဗိုင်းရပ်စ်ဝင်သွားရင်ပြက်ပြက်ပြက်နောက်ဆုံးကွန်ပျူတာကြီးပါသုံးမရပဲဖြစ်သွားမယ်အဲ့တော့ဗိုင်းရပ်စ်ကိုမိအောင်တတ်ပေးကြပါအဲ့တော့ဖုံဖုံတို့ဘဝဖြောက်အောင်ဆိုတာအဲ့လိုပဲဖုံဖုံတို့လည်းဗိုင်းရပ်စ်ဝင်မှုပါလေမိအောင်တတ်ပြီးတော့ကိုယ့်ဘဝကိုဖြောက်အောင်ကြိုးစားခဲ့လို့ဒီလိုဖြစ်လာတာပါဒါလေးကိုသဘောပေါက်ပြီးတော့မိဘဆရာသမားအဖိုးအဖွားပတ်ဝန်းကျင်အတိုင်းဝိုင်းကတိုင်းပြည်အတွက်အားကိုးရမယ့်လူငယ်ပညာရှာနေတဲ့သားသမီးတွေကိုဗိုင်းရပ်စ်မဝင်အောင်ဆောင်ရှောက်ပြီးကြပါစူးစမ်းပြီးကြပါကောက်ချင်တယ်လောက်ကောက်၊ကိုင်းချင်တယ်လောက်ကိုင်းမြန်မြန်ပြန်ဖြောက်ကြပါအချိန်မီပါသေးတယ်ဗိုင်းဒက်စ်တွေလွတ်ကင်းပြီးတော့အားလုံးအတွက်အသုံးချတဲ့အသုံးတဲတဲ့တန်ကောင်းသမီးကောင်းတွေဖြစ်ကြပါစေကုန်သတည်း